မင်္ဂလာပါညောင်သုံးပေါက်ပွဲစားရမယ်နော်ညောင်သုံးပေါက်ပွဲစားပါတော့မယ်ဘယ်လိုပဲကြအားလုံးကြည့်ရတာအဆင်ပြေဆိုပေးကိုလိုင်းရရှယ်လေးလုပ်ပေးတာပါနော ကျွန်တော်နဲ့တူလာတာပဲရောက်သွားတယ်အပြင်မှာမုတ်သားနေတယ်ရန်သုံးဘဝယ်စားပါတော့မယ်ကြည့်ရအဆင်ပြေတယ်ဆိုပေးကိုလိုက်ရရှယ်လေးလုပ်ပေးထားပါနော်စောင်းနေလားဝါနေလားချက်တော့ပြောပေးပါဟုတ်ကဲ့ပါကိုကျော်မင်းနိုင်ရေကျေးဇူးပါဒီနေ့ကစားသမားအကုန်စုံရှိတယ်ကအားလုံးပဲတခြားလူတွေကြည့်လို့ရအောင်ပေးကိုလိုင်းရံချယ်လေးလုပ်ပေးရပါနော်ကိုပဲလေးရှိလားလှဲကူးပဲလှဲကူးပဲကဟိုမှာဗျတောင်းကူမှာပါတရေတို့နဲ့ဟုတ်ကဲ့ပါကိုကျော်မင်းနိုင်ကျားလူတွေလည်းကြည့်လို့ရအောင်ပေးဝင်လိုက်ရှယ်ပေးထားပါနော်ပေးအစ်စ်လေးပြနေလို့ပါနော်အားလုံးပဲကျေးဇူးတင်ပါတယ်စောင်းနေတယ်ဆိုတော့ဘယ်လိုစောင်းလဲရပြီလားဆိုတရေလက်တောင်ဦးမှာပါတရေတောင်ဦးမှာမနက်မနေ့က၄ပွဲနိုင်ထားရတာဒီနေ့ကတရေပွဲကိုလည်းကျွန်တော်ဒီပေးမှာပြန်ပြီးတော့ရှယ်ပေးပါမယ်နော်ဘယ်လိုပေးရမလဲမလားမနေ့ကတောင်ပေးရပါတယ်အများကြီးပဲ။အာမနေ့ကမှထောင်တာ။ဒီမတော်ကျတယ်နဲ့မှာ။ခါးနဲ့အားပေးနေပါတယ်ဟုတ်ကဲ့ပါကို။ကျွန်တော်စင်နဘူးနဲ့လိုက်လွှင့်နေပါပဲ။ဘာမင်းကဘာလို့ဖြစ်ပါ။ဟုတ်ကဲ့ပါကိုကျွန်တော်မင်းနိုင်။ပါသားတွေပါ။ရောက်၃កောင်နဲ့မင်းသားလေးကလက်ပါသားအောက်ကဝဲစားပါတော့မယ်နော်ကြေးလေးနည်းနည်းလေးလုပ်နေလို့ပါတော့မယ်နော်အားလုံးပဲသိလေလိုင်းရှယ်လေးလုပ်ပေးတာပါ
困难嘞，是吧？哎，苗东我们个最困难吧嘞。
没有嘛，得过来用，过来用。别慢着，谁呢？没啥图啊，比Let's go.
ပါမြောက်သုံးကတမန်စားလင်ရရှိပါပြီနော်1 4
阿妈，那么吧，阿啥子？
ဒီအိပ်ပါရှေ့ရနေပယ်ပေးပါတဲ့Oh my God. Oh, do that there, eh?
ူရပေးရအဖေရခလေးလေးပုံပြန်ခလေးလေးပုံနော်ခလေးလေးပါไปไอ้บ่าวเล่กวยดีแหละไปบ่าวอ่ะโดนเกียร์อ่ะนะสิเกียร์นะสิเกียร์อะเดี๋ยวเอาตัวแล้วเดี๋ยวเอาไว้เกียร์อ่ะเปล่าไม่เปล่าหรอกอ่ะไปไอ้บ่าวไปไอ้အေးအဲ့လိုတို့ပါမှာအဲ့လိုကြီးတို့ပါမပြတ်ပါဘူးအဲ့အေးစီသမက်ရတယ်စစ်အိတ်ပါရဲင်းကြီးပဲတို့ပါဘူးအေးအေးနဲ့တော့ပေးထားပြီနော်တဲစာမင်းလည်းလျှောက်ပါတယ်ဟိုပါဘူးတောက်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 ဟုတ်ပြီပါအေးမိပါပြီ27 game mingla ba Oh my god, you win. Oh. Drop over. Okay, ya. Drop over. You can pia de.ဒီကပြားဝင်တယ်အပသင်ဘူးအဲ့စပါအားထက်ပွဲရှိလားအားထက်ပွဲဒီနေ့မရှိသေးဘူးထင်တယ်မတည်သေးပါဘူးဒီကတော့တော့မကောက်ဘူးဒီနေ့တော့ပေးနေတော့မကောက်ဘူးအမြင်၅ပဲရှိပါ8 7ပါဘုရားတလုံးရလိုက်ပြီးပါမာသာဆိုတာကပါရဲဟောက်စားတာစစ်ပါ စစ်အိပ Thank you.
ွက်မှာไปเลยตอนนี้สามแยกยังไม่ถูกเลย
ဟုတ်ကူးဖြစ်သွားပါပြီနော်အခုမှပြန်ပေးလိုက်ဟောမှာကူးကူးမိပါလေဒါကဘယ်တော့ထိုင်ရမလဲ။ဒါကဘယ်တော့ထိုင်ရမလဲ။အရင်မဲကျွန်တော်မင်းသမီးမအားသေးလို့အိတ်တင်ပြင်မှာပါ။လိုက်တွေ့မယ်။ဟုတ快步都把他推到了那样吧那我呢他照了我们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 ยายล่ะครับยายล่ะครับตุ่นดีเลยยายอยู่ไม่ยายไม่ไกลมากกว่าไม่รู้กองแล้วแหละออกดูเลยโอ้ยတက်ပါပြီ ဟော ဟိုလိုက်လိုက်ဟိုဟာဟာဟိုအော်ဟာလက်အော်ပါဟောဟုတ်ကဲ့ပထမပွဲပါဒီကျမလာပါလေဟ
ဟုတ်ဩပါနော်လက်ဩဟုတ်ဩတယ်ခုလက်ဩပြန်ဖင်းထားပါတယ်ဟုတ်ဘူးကမ်ပြီးပြီကွာပြီးပြီလေလောက်ရုံဝမ်းနပါဝမ်းနပါကိုမင်းမျက်နှာမဲမောင်လာပြောတယ်မဲ့တဲ့ဦးဝချင်တယ်လားတော့ပြောပါအဲ့ဒါကိုပေါ့ကျွန်တော်မချင်ဘူးတော့ဝမ်းပါဟုတ်ဝမ်းပါအဲ့ဒါကပြောနေပြောတတ်တယ်တော့တခါပြောတယ်ဗျာနည်းနည်းဖြစ်တယ်ဝမ်းနပါဆယ်ခုဖြစ်သွားပြီလောဝမ်းပါကောင်းတယ်ကောင်းတယ်ပြတိအားကျောပါတယ်ဆိုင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 ်ကျောပါတယ်ညလုံးလိုက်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 နံပါတ်4နဲ့တင်ရမှာနံပါတ်4နဲ့တင်ရမှာအဲ့လေနံပါတ်4နဲ့တင်ရမှာဒီအကြီးနဲ့တင်ဒီအလေးနဲ့ဒီလိုကြီးလက်ကြိုးရကောင်ကြီးအဲ့ဘောက်တော့ဒီကောင်ကြီးပြန်တင်ရတာတာတာလုံးနေတော့အောက်မှာကလေးတွေဟုတ်ကဲ့ပါပေါင်းလက်ပြသွားပါပြီ26ကိတ်ပင်္ဂလာပါ26 okay ဟုတ်နပါဘယ်ပြသွားပါဗျာနိုးတဲ့ဒါကိုလည်းတော့ဟုတ်ဟုတ်ပါနားဟုတ်ပါညတော့မှမွတ်တယ်ဟုတ်ပါတယ်ကိုပြင်းနေဟုတ်လက်ပါအောင်နေပါပြီပါပြီပွက်ရပြီပွက်ရပြီဟုတ်ပါပါဟုတ်လက်ပြသွားပါပြီနော်ပွက်လက်ပြသွားပါပြီ 29K ကိုလာပါပွက်လက်ပါပါကုန်ရတာဆက်ကြည့်နေတယ်။ဟိုကမင်းနဲ့ပြောင်းပြန်လာတော့မင်းမောင်းတော့ပြန်။အဲ့ဒါလည်းဘူးလေ။ညာလည်းဘူးလေ။ဒီပါပြီအပြီးသားပြီပြီးဆုံးပြီးဆုံး။ပြီးပါပါပြီ။ပြီး
ဆုံးသွားပါပြီ။မြောက်တုံးကောင်ရဲ့တဲကမှန်မှန်ဆယ်မှတ်နဲ့ပြီးတော့ပြီးဆုံးသွားပါပြီနော်။နောက်ပွဲရှိရဲ့ဆိုနောက်တစ်ပွဲရှိပါသေးတယ်ဒီပွဲကိုပဲ။အားလုံးပဲနောက်တစ်ပွဲဆက်မြင့်နေပါမယ်။哎呀，我没收嘛，我这有啥？记着了。我第三里边，我第三里边还是这个店。哈哈哈哈哈哈！我第三里。我接住啊。你这个拿外套准备吧，没咯？